ဝကြမလို့သူတို့လုပ်တဲ့များကိုလက်စီးခံနေကြရမှာလားဟုတ်လူသားအတက်ကတန်မှုရှိတယ်ဟုတ်ကျွန်တော်ဒီလိုဆက်လုပ်ကြမှာတော်ရီတောင်းလေးပြန်ဆိုင်မလားဓာတ်မှုပြညာကာကွယ်မလားအနေပြူတိုင်းတတ်ရင်လည်းဆင်းရဲကုန်မှာမဟုတ်ဘူးနော်အဲ့ဖြည့်ရှင်းရမယ့်အချက်တည်းတစ်ခုပေါ့လက်တွေလာလေးလာတော့ဖြေကြတော့လူသားညီညွတ်လို့မှာပဲရမှာလားဒီနေ့တော့အတိညာမဲ့တဲ့လူအတိညာရှိတဲ့လူတွေညီညွတ်မှရအောင်ဟာသူတို့နေရမရှိအောင်လုပ်တဲ့လူသူတို့ကလေးစားချီတာလို့တော့မတော့ဘူးလားသူတို့နေရလေးပြန်ဖန်တီးပေးကြအောင်လုပ်ပါကျူစားကြအောင်နော်ဟုတ်ကဲ့ဟုတ်ကဲ့